Okay, hello မဲမင်္ဂလာပါ HDH knowledge channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဗီဒီယိုတွေမလုပ်နိုင်တာအလုပ်တွေအများများနေလို့အခုတော့ကျွန်တော်ဒါဗီဒီယိုလေးတစ်ခုလုပ်ပြီးတော့ဗောနော်ဒါလေးကတော့ကျွန်တော်တို့အများအခေါ်ကလပ်မီတာဗောနော်ကလပ်မီတာလို့ခေါ်ပါတယ် MVR တွေပါတိုင်းတဲ့နေရာမှာဒါလေးကြတော့တော်တော်လေးအဆင်ပြေတယ်ဗောနော်ဒီပစ္စည်းလေးကတော့ကျွန်တော်ဝယ်လာခြင်းမှာစိတ်ကူးလေးပေါက်လို့ဒါလုပ်ပြပေးဖြစ်တာဗောနော်ဟုတ်ကဲ့သူ့မှာပါတဲ့သူ့ရဲ့ fashion ပေါ့နော်ဒါဒီပစ္စည်းလေးကဟိုပါပဲရှိပါတယ်19000 18000လောက်ပဲရှိပါတယ်ဒါပေမဲ့သူ့မှာပါတဲ့ fashion လေးတွေကကြတော့သူက digital LCD ပေါ့နော်စခွင်နဲ့ပါမယ်ပြီးသွားလို့ရှိရင် DC current ကို200 mAh ဒီတိုင်းလို့ရတယ်ပေါ့နော်ဒါပေမဲ့ DC current ကတော့ကျွန်တော်ဒီထဲမှာတိုင်းမပြထားပါဘူးဟို AC ပဲသူကပြထားတော့လေကျွန်တော် DC ကိုတိုင်းမပြတော့တာပါဟုတ်ကဲ့နောက်ပြီးတော့ DC board တွေပါမယ်900 volt အထိ AC board တွေလည်း900 volt အထိresistance ကြတော့သူက 200k အထိပဲတိုင်းလို့ရတယ်ပေါ့နော်ဒါလေးရဲ့အားနည်းချက်ကလေးပေါ့နော်ကျန်တဲ့ဟာတွေလည်း 1.5 တက်ခဲတို့ပါလို့ပေါ့နော်အဲ့လိုအကုန်လုံးသုံးလို့ရတယ်ပေါ့နော်တိုင်းလို့ရတယ်ဆိုတဲ့ဟာလေးကိုပြတာပါတယ်ဒီကောင်မှာကြတော့ကျွန်တော်တို့ community တိုင်းဖို့အတွက်ဆိုလို့ရှိရင် digital က0လေးတွေပဲပြပေးမယ်ပေါ့နော် community အတွက်ကိုတော့ဒါပေမဲ့ alarm system မပါဘူးပေါ့နော်ဟုတ်ကဲ့ဒါလေးကိုတစ်ချက်လောက်ဖွင့်ကြည့်အောင်မစိုးဘူးဗျတေးသေးတော်တော်လေးဆိုတော့လေတဲဝါပြူသွားတာဒါလည်းအစင်ပြေတယ်ပေါ့နော်ဒီဒါလေးရပေါ့ဟုတ်ကဲ့ထုတ်ပိုးမှုလေးလည်းမစိုးပါဘူးဈေးလေးနဲ့ကတော့တင့်တော်မယ်လို့ထင်ပါတယ်ဟုတ်ပြီကျွန်တော် MBR တိုင်းဖို့အတွက်ကိုပေါ့နော်ဘယ်လိုတိုင်းကြလဲဆိုတဲ့ဟာကိုကျွန်တော်ဒါကလပ်မီတာလေးနဲ့ပြပေးတာပါနောက်ပိုင်းဗီဒီယိုတွေမှာဆိုလို့ရှိရင်လည်းကျွန်တော်ဟို DC ပေါ့နော် current ကိုဘယ်လိုတိုင်းလဲ mAh ကိုဘယ်လိုတိုင်းလဲဆိုတဲ့ဟာလေးလုပ်ပြီးတော့ကျွန်တော်တင်ပေးပါအောင်မယ်ခင်ဗျဟုတ်ကဲ့ဒါလေးကကြစ်ကြစ်လက်လက်ကလေးပေါ့နော်တဲသွားပြူသွားလို့လေတော်တော်လေးအဆင်ပြေတယ်ခင်ဗျဟုတ်ကဲ့သူ့မှာပါတဲ့ function လေးတွေဆိုလို့ရှိရင်ဒါ screen လည်းကြီးတယ်ပေါ့နော်ဟုတ်ကဲ့ဒါတော့ off ပေါ့နော် off ဒီမှာကြတော့ကျွန်တော်တို့ on ပေါ့နော် resistant တိုင်းတာပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ DC ဘုတ်တိုင်းတာပေါ့နော်ပါမယ်DC ဘုတ်တိုင်းတဲ့ပုံစံလေးပါမယ် AC ဘုတ်ပါမယ်ကျန်တဲ့ဟာတော့ current တွေပေါ့နော်ဟုတ်ကဲ့အပေါ်မှာတော့အပေါ်ဆုံးမှာတော့ MA ဆိုပြီးတော့ပါတယ်ပေါ့နော်ဒါ DC current ကိုတိုင်းတာဖြစ်ဖို့များတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တိုင်းကြည့်တာကတော့တိတ်မထူးကြဘူးပေါ့နော်ဒါကြောင့်ကျွန်တော်ဒီဗီဒီယိုထဲမှာကျွန်တော်ထည့်မပေးထားတော့ဘူးပေါ့နော်ဘေးမှာသူက LED မီးလေးပေါ့နော်မီးအသုံးပြုလို့ရတဲ့အဲ့လိုကလေးပါတယ်ဒီအောက်မှာကျတော့ border လေးပါတယ်ဒါကကြတော့ကျွန်တော်တို့တစ်ခုခုတိုင်းပြီးသွားပြီဟေးဆိုလို့ရှိရင်ကိုကလိုချင်တဲ့ဒီဟာကိုပေါ့နော်လိုချင်တယ်ဆိုရင် stay လောက်ထားပြီးတော့ပေါ့နော်ပြန်ပြီးတော့ပြန်ကြည့်လို့ရအောင်ပေါ့နော်ဒါကတော့ plot တက်လေးနဲ့ချောင်းပေါ့နော်ဒါပထမဗီဒီယိုမှာလည်းကျွန်တော်သေချာတိုင်းပြထားပါတယ် plot တန်လေးမှာဒီမှာ compound ဆိုတဲ့အစမှာကျွန်တော်တို့အမဲငုတ်ကိုပေါ့နော်တက်မယ်ဒီဘက်ကဗီတို့အုံတို့ပြတဲ့နေရာမှာတော့အနည်းငုတ်ကလေးကိုတက်မယ်ပေါ့နော်ဟုတ်ကဲ့ဒီမှာတော့ကျွန်တော် resistor တွေဘာတွေကိုသေချာမတိုင်းပြအဓိကကတော့ကျွန်တော် current ကိုတိုင်းဖို့အတွက်ကိုဒါရည်ရွယ်ပြီးတော့လုပ်တဲ့ဗီဒီယိုလေးဖြစ်တဲ့အတွက်ကို resistor တွေဘာတွေကိုကြတော့ရေဘူးရအားဖြင့်ပဲကျွန်တော်တိုင်းပြပြီးမှာပေါ့နော်ဘိုးတွေဘာတွေကိုတော့ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ resistor ပေါ့နော်တိုင်းဖို့အတွက်ကို 200k 200k မှာကျွန်တော်ထားလိုက်ပါတယ် 200k မှာထားပြီးသွားပြီဆိုလို့ရှိရင်သူက resistance တို့ community တို့ကိုသူကတိုင်းလို့ရသွားပြီပေါ့နော်ဟုတ်ကဲ့ဒါလေးကိုကျွန်တော်ပြပေးပါမယ်သူက community တိုင်းမယ်ဟေးဆိုလို့ရှိရင်သူက product လေးနှစ်ခုထိလိုက်ပြီဆိုတာနဲ့ကိုသူကဒီမှာ0လေး3လုံးပေါ့နော်တက်လာပါတယ်ဟုတ်ကဲ့ဒါကတော့ dashboard တို့ဘာတို့ပေါ့နော် community တိုင်းဖို့အတွက်ပါโอเคဒါကိုအခုနဟိုဒါလေးနဲ့မှတ်ထားလို့ရှိရင်ဒီ plot တစ်ခုဖြုတ်လိုက်ရင်တော့မှသူကဒီပြထားတဲ့ဟာလေးကမပြောက်တော့ဘူးပေါ့နော်ဒါလေးကိုပြန်ပြီးတော့နှိပ်လိုက်တော့မှသူကပျောက်သွားတယ်ခင်ဗျဟုတ်ကဲ့ဒါကတော့ဒါ community တိုင်းဖို့အတွက်ပေါ့နော်ဟုတ်ကဲ့ကျွန်တော်အုံးတစ်ခုတိုင်းပြပါမယ်သူက 200k ပဲရှိတဲ့အတွက်ကိုကျွန်တော်တို့မအုံးတို့ဘာလို့တိုင်းမယ်ဟေးဆိုလို့ရှိရင်တော့သူကအဆင်မပြေဘူးပေါ့နော်သူက 200k ပဲသူက 200k အထိပဲသူကတိုင်းလို့ရမှာဆိုတော့လေဟုတ်ကဲ့အဲ့ဟာလေးတစ်ချက်ကတော့ဒီမှာအားနည်းချက်ကလေးတစ်ခုပေါ့နော်မီတာတစ်လုံးနဲ့တစ်လုံးကတော့ဒီလိုပါပဲအားနည်းချက်ကလေးရှိပါတယ်ဒီအုံးမှာထားတဲ့အချိန်မှာဘို့တွေပေါ့နော် DC ဘို့ပဲဖြစ်ဖြစ်တက်ခဲပဲဖြစ်ဖြစ် AC ဘို့ပဲဖြစ်ဖြစ်သွားပြီးတော့မှားမတိုင်းပြီးဖို့ဒါအရေးကြီးတဲ့အချက်ကလေးပါနော်ဒါလေးကတော့သိထားသင့်ပါတယ်ဒီအုံးမှာထားပြီးတော့ဘို့တိုင်းမိပြီဟဲ့ဆိုလို့ရှိရင်ဒါဘလို့မှအဆင်မပြေဘူးပေါ့နော်သူ့ရဲ့တတ်မှတ်ထားတဲ့ AC ဆိုရင် AC မှာထားပြီးတိုင်းရမယ် DC ဆိုရင် DC မှာထားပြီးတိုင်းရမယ်ဟုတ်ကဲ့ဒါကတော့
ဖြူးလေးပေါ့နော်ဒီဖြူးလေးကတာမန်ကြည့်လို့ရှိရင်မမြင်ရဘူးเนาะကောင်းလားမကောင်းလားလည်းမသိရတဲ့အတွက်ကိုကျွန်တော်တို့ဒါကိုမီတာလေးနဲ့တိုင်းကြည့်တော့မှသူ့ရဲ့အဖြေကထွက်လာမှာပေါ့နော်ဟုတ်ကဲ့ဒါမီတာနဲ့တိုင်းကြည့်တော့မှဒါသိကြမှာပေါ့နော်ဟုတ်ကဲ့မီတာ plot တလေးနှစ်ခုနဲ့ကျွန်တော်တိုင်းကြည့်ပါမယ်ဒါက community တိုင်းတဲ့အတွက်ကိုကျွန်တော် plot တန်ထိတ်ကလေးတွေကိုလက်နဲ့ထိထားခြင်းကဒါကိစ္စတော့မရှိဘူးပေါ့နော်ကိစ္စမရှိဘူးလို့လည်းပြောလို့ရတယ်အဓိကကတော့ plot တန်တစ်ဖက်ကိုကိုယ်လက်နဲ့ထိထားပြီဆိုရင်နောက် plot တန်တစ်ချမ်းကိုကိုယ့်ရဲ့လက်နောက်တစ်ဖက်နဲ့မထိတာကောင်းဆုံးပါပဲကျွန်တော် resistance လို့ဘာလို့တိုင်းတဲ့အချိန်ကြာနေဟုတ်ကဲ့ဒါဆိုကောင်းပါတယ် dash shot ပြတဲ့အတွက်ကို hover နဲ့ဒီဘက်နဲ့လျှက်ကူးမှုရှိတယ်ပေါ့နော်ဒါဖြူးလေးကိုတိုင်းပြတာပါဟုတ်ကဲ့digital meter နဲ့ပတ်သက်ပြီးတော့ကျွန်တော်တိုင်းပြထားတာရှိပါတယ်အပေါ်ကဗီဒီယိုလေးကိုထောက်ပြီးတော့လည်းကြည့်လို့ရပါတယ်ခင်ဗျဒါကကြတော့မက်အုံးပေါ့နော်မက်အုံးတွေကိုတိုင်းတဲ့အချိန်မှာသူက0ပြတယ်ဒါအဆင်မပြေဘူးပေါ့နော်သူနဲ့တိုင်းလို့ဘလို့မှအဆင်မပြေဘူးခင်ဗျဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကို 200k ပတ်ချလဲပေါ့နော်ရှိတဲ့ resistor လေးတွေပဲကျွန်တော်တို့ကအသုံးပြုလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးတစ်ချက်ကတော့ဟိုသတိထားရမှာပေါ့နော်သူ့မှာအဓိကကကြတော့ကျွန်တော်တို့ကဘာသုံးဖို့အတွက်လဲဆိုတော့ဒါလေးကိုကျွန်တော်တို့ရည်ရွယ်ချက်ကအဓိကက Amper ပေါ့နော် Amper ကိုတိုင်းဖို့အတွက်ပဲကျွန်တော်အဓိကရည်ရွယ်တာပေါ့နော်ဟိုကျန်တဲ့ဟာလေးတွေကတော့ရေဘူးရပေါ့နော်တိုင်းလို့ရအောင်အဆင့်အထိလောက်ပဲရှိပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะဒါသူ့ရဲ့မက်ဆီမမ်နဲ့တိုင်းလို့ရတဲ့အနေအထားလေးပေါ့နော်ဒီလို resistor တွေတိုင်းပြီဆိုလို့ရှိရင်ကျွန်တော်တို့အဓိကသိထားမှာအုံအမှန်ရဖို့အတွက်ဆိုလို့ရှိရင်အဲ့လိုလက်နှစ်ဖက်နဲ့အဲ့လိုထိထားပြီးတော့မတိုင်းပါနဲ့ဒါဆိုလို့ရှိရင်သူကအုံကိုဟိုမှာပြတဲ့ဟာဆိုမမှန်ဘူးခင်ဗျအုံတွေအတက်ကြတွေမမှန်ဘူးဖြစ်သွားလိမ့်မယ်နော်အဲ့တော့ကြောင့်ကျွန်တော်တို့လက်နဲ့ဒီလိုမထိပဲနဲ့တစ်ဖက်ကိုလက်နဲ့ထိထားရင်တော့မှနောက်တစ်ချမ်းကိုဒီတိုင်းလေးပေါ့နော်အသာလေးတို့ပြီးတော့စမ်းပေးတင်ပါနဲ့လက်နဲ့ထိလိုက်ပြီဆိုတာနဲ့ဟိုမှာအုံတွေကမမှန်တော့ဘူးပေါ့နော်ဟုတ်ကဲ့ဒါလေးတစ်ချက်ကိုသတိထားပေးပါပေါ့နော်resistance တွေကြောင်သွားတာပေါ့နော်အုံပြရတာကြောင်သွားတယ်ခင်ဗျ resistor တစ်လုံးမှာလည်းသူ့ရဲ့ဟိုပါပေါ့နော်အပူစွမ်းရင်ကိုယူတဲ့အပေါ်မှာမူတည်ပြီးတော့ resistance အုံအပြောင်းအလဲတွေရှိသလိုပဲဒါလည်းကိုယ်ခန္ဓာကိုယ် resistance နဲ့ဒီ resistor လေးရဲ့ resistance နဲ့ပေါင်းပြီးတော့ထွက်လာတဲ့အတွက်ကိုကျွန်တော်တို့ကဒီမှာကြောကြောင်တွေပြလာနိုင်တယ်ပေါ့နော်ဟုတ်ကဲ့ဒါလေးကိုသတိထားပေးပါပထမကျွန်တော်မီတာတစ်လုံးရဲ့ဗီဒီယိုလေးဒီမှာကျွန်တော်တင်ပေးထားပါတယ်ဒီချာလေးလေ့လာကြည့်လို့ရပါတယ်တော့ကြည့်လို့ရပါတယ်ခင်ဗျဒီမှာတော့ကျွန်တော်ကလပ်မီတာတစ်ခုဘာတိုင်းတာလဲဘယ်လိုတိုင်းတာလဲဆိုတဲ့ဟာလေးကိုအဓိကပေါ့နော် Amper ဘိုင်းကိုပေါ့နော်တိုင်းတဲ့ဟာလေးဟုတ်ကဲ့ဒါလေးကိုပြပေးဖို့ဒါကတော့ resistance တွေတိုင်းတာပေါ့နော်ဒါဆိုလို့ရှိရင်လည်း transistor ပေါ့နော်transistor တိုင်းဖို့တိုင်းနည်းတွေကလည်းပထမဗီဒီယိုလေးမှာသွားပြီးတော့ကြည့်လို့ရပါတယ်ဒါဆိုလို့ရှိရင်သူက community မပြဘူးပေါ့နော်မပြပေးဘူးဒါအလဲအစားနဲ့ဆိုရင်သူ community ဒါတိုင်းအထိနေတဲ့အတွက် dash shot လေးပြပေးပါတယ်ခင်ဗျနော်အဓိကကတော့ဒါ dash shot ပေါ့နော်အလဲတိုင်းလေး dash shot ပြရတယ်ပေါ့နော်ဒါ transistor လေးကိုတိုင်းကြည့်တဲ့နေရာမှာလဲဟုတ်ကဲ့ကျွန်တော်ကဒါဒီ resistance ကိုရေဘူးရအဖြစ်တိုင်းပြတယ်ပြီးသွားလို့ရှိရင်ကျွန်တော် DC ဖို့ပေါ့နော်ဟိုမီတာတစ်လုံးနဲ့တစ်လုံးမတူတော့လေဟိုတချို့ဆိုလို့ရှိရင် comment ထဲမှာမီတာရဲ့ model number တွေနဲ့ပြောပြတဲ့အနေအထားမှာကျွန်တော်ရှိမှမရှိလို့ရှိရင်ကျွန်တော်အရှင်းပြပေးဖို့ကအဆင်မပြေဘူးပေါ့နော်ဒါလေးတွေတော့ရှိပါတယ်လို့အားလုံးတောင်းပန်ပါတယ်လို့အခုဒီမှာ DC ဘို့ကိုထားလိုက်ပြီနော် DC ဘို့ကိုထားလိုက်ပြီဟေးဆိုလို့ရှိရင်ကျွန်တော်တို့ DC ဘို့ကိုတိုင်းတဲ့အချိန်မှာလဲကျွန်တော် AC ကိုသွားပြီးမတိုင်းမိဘူး AC ကိုတိုင်းမိပြီဟေးဆိုလို့ရှိရင်တစ်ချက်နှစ်ချက်ဘာမှမဖြစ်ပေမဲ့နောက်ပိုင်းကျလို့ရှိရင်ကြောင်သွားတတ်တယ်ပေါ့နော်ဒါဆိုလို့ရှိရင် DC အတွက်ကိုတိုင်းဖို့အတွက်ကိုဒါတက်ခဲလေးပေါ့နော်9 volt တက်ခဲလေး9 volt တက်ခဲလေးကိုတိုင်းကြည့်မယ်9 volt တက်ခဲလေးကသူကငုံနှငုတ်ပေးထားတယ်အပေါင်းအနှုတ်ပေါ့နော်အဲ့မှာတစ်ချက်တော့ကြည့်ပါပြီးမှာဒီမှာအပေါင်းအနှုတ်ရှိပါတယ်နော်ဒီမှာအပေါင်းအနှုတ်အမှန်အတိုင်းကိုကျွန်တော်အနှုတ်ဘက်ကိုအမဲလေးထားလိုက်မယ်အပေါင်းဘက်ကိုအနီလေးနဲ့တိုးပြီးတိုင်းကြည့်လိုက်မယ်ဟုတ်ကဲ့မြင်ရလားမသိဘူးခင်ဗျနည်းနည်းလေးမီတာဝင်းနေတော့အိတ်ဖို့ပေါ့နော်အိတ်ဖို့ဆိုရင်ဒါဒီ12တီကတော့မရှိတော့ဘူးပေါ့နော်ဒါပေမဲ့ဘေးနားမှာ DC ဆိုတဲ့ဘေးနားလေးမှာတစ်ချက်လောက်ကြည့်ပေးပါသူ့မှာဘာမှ minus ဆိုတဲ့အပြလေးမပြဘူးဟုတ်ကဲ့ကျွန်တော်ပြောင်းပြန်တိုင်းပြပါပါခင်ဗျပြောင်းပြန်တိုင်းလိုက် DC ဆိုတဲ့စက်လုံးလေးရဲ့အပေါ်နားလေးမှာဟိုမှာ minus ဆိုတဲ့
point နေပြနေပါတော့ဒါဆိုလို့ရှိရင်အပေါင်းတော့မှားနေအောင်ပြပေးတာပေါ့နော်အမှန်ဆိုလို့ရှိရင်သူကမပြပေးပါဘူးခင်ဗျဟုတ်ကဲ့ဒါ DC ဘို့ကိုတိုင်းတာပေါ့နော်ဟုတ်ကဲ့ 3.7 ဘို့ကိုတိုင်းမယ်ဟေ့ဆိုလို့ရှိရင်လည်းသူက clamp ဦးစားပေးဖြစ်တဲ့အတွက်ကို 3.7 ဘို့ကိုတိုင်းမယ်ဟေ့ဆိုလို့ရှိရင်ပထမ digital meter မှာပြတယ်လို့သူကအလုံးစုံမပြပေးနိုင်ဘူးပေါ့နော်တေချာလေးမပြပေးနိုင်ဘူး3.7 ဘို့ဆိုလို့ရှိရင်သူက3ဘို့လောက်ပြပေးမှာပေါ့နော်ဟုတ်ကဲ့3ဘို့ပေါ့ဒီလိုလေးပဲသူပြပေးပါတယ်သူက DC ဘို့ကိုသူက900ဘို့အထိကိုသူပေးထားတဲ့အတွက်ကိုလေဒီလိုလေးပြပေးမှာဟုတ်ကဲ့ဒါဆိုလို့ရှိရင်ပြောင်းမြတ်တိုင်းလို့သူအောက်မှာအမှတ်သားလေးနဲ့ပြပေးတယ်ပေါ့နော်ဒါပြောင်းမြတ်တိုင်းလေးရင်ပေးနာမှာဒီမှာအမှတ်သားလေးဒါ DC ဘို့ပြောင်းမြတ်ဖြစ်နေတဲ့ဟာလေးကိုပြပေးတာပါခင်ဗျဟုတ်ကဲ့ဒါပြီးသွားပြီဆိုတော့ကျွန်တော်တို့ဒီဟာကို AC ဘို့ကိုတစ်ချက်တိုင်းကြည့်ပါမယ်ခင်ဗျ AC ဘို့တိုင်းဖို့အတွက်နောက်တစ်ချက်ဆက်လှည့်မယ် AC မှာ AC ကိုပေါ့နော်တစ်ချက်ထည့်ပေးလေးပါမယ်ခင်ဗျသူ့မှာ AC ကိုလည်းသူက900ဘို့အထိကိုတိုင်းလို့ရတယ်ဆိုပြီးတော့ပြထားပါတယ်ဟုတ်ကဲ့ဒီမှာတော့ကျွန်တော် AC ကိုတိုင်းမယ်ပေါ့နော် AC ပလက်ပေါက်ထဲကိုကျွန်တော် plot တန်လေးနှစ်ချောင်းထည့်ပြီးတော့ကျွန်တော်တိုင်းလိုက်ပါပြီ Okay AC ဘို့273ဘို့ပြပါတယ်ဟုတ်ကဲ့ AC တိုင်းတဲ့နေရာမှာတစ်ချက်သတိထားရမှာက plot တန်ပါအဲဆိုတော့ AC ရဲ့ပလက်ပေါက်ကလေးတွေကိုတိုင်းပြီးဟေးဆိုလို့ရှိရင်ကျွန်တော်တို့ plot တန်လေးနှစ်ခုอ่ะပေါ့နော်ဟိုအပေါက်ကလေးနှစ်ခုကနီးတဲ့အတွက်ကိုဒီလိုပေါ့နော်ဘေးနားလေးကိုကပ်ပြီးတိုင်းရင်နှစ်ခုကသွားပြီး short သွားရိုက်တယ်လို့တခါလေကျရင်အတွင်းထဲကလေသူ့ရဲ့လှုပ်ဆောင်ထားတဲ့ကလစ်ကလေးတွေမကောင်းလို့ရှိရင်ဂျားတွေကနေပြီးတော့သွားပြီးတော့ short သွားရိုက်တယ်လို့ဖြစ်သွားတတ်ပါတယ်ခင်ဗျဒါဆိုရင်တို့အနေပေးနိုင်တယ်ပေါ့နော်အခု AC တိုင်းတဲ့အချိန်မှာလဲကျိုးတွေပေါက်မပေါက်ကိုတေချာကြည့်မှအဆင်ပြေပါမှာခင်ဗျဒါ AC ဘိုးလေးကိုတိုင်းပြပါဟုတ်ကဲ့ဒါဆိုရင်တော့အခုလာပါပြီကျွန်တော်အဓိကပြခြင်းတဲ့ဟာလေးကတော့ကျွန်တော်တို့ Amper တိုင်းတာလေးပေါ့နော်ဒါပြီးသွားရင်ဒီမှာ Amper 600ရှိမယ်200ရှိမယ်20ရှိမယ်အပေါ်မှာကကြတော့2000 milliamp ဆိုပြီးတော့ရေးထားတယ်ဒီ2000 milliamp ကတော့ကျွန်တော်တို့ AC မှာတိုင်းတာမဖြစ်နိုင်ဘူးဒါ DC မှာတိုင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တိုင်းပြီးတော့လုပ်ကြည့်တာဟိုဘလုံးမှအဆင်မပြေသေးဘူးပေါ့နော်အဆင်မပြေတဲ့အတွက်ကိုကျွန်တော်ဒီထဲမှာထည့်သွင်းပြီးမတိုင်းပြထားဘူးပေါ့နော်နောက်တစ်ခေါက်ကြာလို့ရှိရင်ကျွန်တော် DC Amper တိုင်းဖို့အတွက်ကိုကျွန်တော်တည်တံ့ဗီဒီယိုလေးတစ်ခုလုပ်ပြီးတော့ကျွန်တော်တင်ပေးပါဦးမှာခင်ဗျဟုတ်ကဲ့တီးပြီးသားသူဆိုလို့ရှိရင်တော့ကြော်သွားပေးပါလို့မသိရသေးတဲ့သူတွေပေါ့နော်ဟိုလေ့လာနေစေသူတွေအတွက်ကိုကျွန်တော်ဒီဗီဒီယိုလေးပြပေးတော့ပေါ့နော်ဟုတ်ကဲ့ဒါကတော့အုတ်ဖောက်ကန်ပေါ့နော်အုတ်ဖောက်ကန်တစ်လုံးကိုကျွန်တော်ထိတ်ကကျိုးဖြတ်ထားပြီးတော့ကျွန်တော်အစနှစ်စထုတ်ထားပါတယ်ဒါကျွန်တော်ဒီ clamp meter လေးကိုပေါ့နော်တိုင်းပြဖို့အတွက်ကိုအလွယ်တကူလေးအဆင်ပြေတဲ့ဟာလေးနဲ့ကျွန်တော်လုပ်ပြတာပါနားမလည်တာရှိလို့ရှိရင်လည်းကျွန်တော် comment မှာမေးလို့ရပါတယ်ဒီမှာကျိုးကfit neutral ပေါ့နော်နှစ်ချောင်းနဲ့တော့ကျွန်တော် plug ကလေးနဲ့လုပ်ထားပါတယ်ဟုတ်ကဲ့ screen လေးကကျင်းနေကျွန်တော်ဗီဒီယိုရိုက်တဲ့နေရာလေးကလည်းနည်းနည်းဖုန်းလေးကလည်းအဆင်မပြေတဲ့အတွက်ကိုသိခံပြီးကြည့်ပေးပါဒီကျိုးလေးကတော့ဒီဂန်းရဲ့ကျိုးလေးပေါ့နော်ဟုတ်ကဲ့ဒီနေရာမှာကျွန်တော် screen လေးကိုတေချာလေးတော့ချိန်ပြပေးမှာခင်ဗျနားမလည်တာများရှိလို့ရှိရင်လည်းတစ်ချက်တော့ပြောပေးပါဟုတ်ကဲ့ဒီဂန်းကိုဒါဆိုလို့ရှိရင် AC ဝင်သွားတဲ့အတွက်ကိုဒါနှိပ်လို့ရပြီပေါ့နော်โอเคကျွန်တော်တို့ AC ကိုတိုင်းပြီဟေ့ဆိုလို့ရှိရင်တော်တော်များများသိထားဖို့အတွက်ပေါ့နော်ကျွန်တော်တို့ဒီမှာ plot တစ်နှစ်ချောင်းရှိတယ်ဒါဒီမလိုတော့ပါဘူးခင်ဗျဒီ AC ရဲ့ Amper ကိုပေါ့နော် sorry ပါ Amper ကိုတိုင်းပြီဟေ့ဆိုလို့ရှိရင်ဒီတိုင်းလေးတိုင်းလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အပေါ်မှာကွင်းခတ်ထားတဲ့ဟာလေးရှိတယ်ကွင်းခတ်ထားတဲ့ဟာလေးနော်ဒါလေးက CD လို့ခေါ်ပါတယ်ဟုတ်ကဲ့ဒီကွင်းခတ်ထားတဲ့ဟာလေးကဒီလိုဟလိုက်လို့ရတယ်ပေါ့နော်ဟပြီးတော့ကျွန်တော်တို့ကျိုးတွေပါတွေကိုဒီအတွင်းလေးကိုပေါ့နော်ဒီအလဲကအဝိုင်းအပေါက်ထဲကိုတိုင်းကျင်တဲ့ကျိုးရဲ့ကျိုးလေးကိုထည့်ပေးလိုက်တယ်နဲ့သူကအာယုံခံပေးတဲ့စနစ်ကလေးပါပါတယ်ခင်ဗျဒါလွယ်ကူတယ်ပေါ့နော်ကျွန်တော်တို့ဒီဂန်းလေးကိုတိုင်းဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့သူက Amper ပေါ့နော်20လောက်မှာကျွန်တော်တို့ထားပြီးတော့တိုင်းကြည့်မှာပေါ့နော်ဒီမှာ Amper ဘာလို့လဲဆိုတော့ဒီဂန်းလေးတစ်လုံးက Amper ကျွန်တော်တို့600လည်းမရှိဘူး200လည်းမရှိနိုင်ဘူးပေါ့နော်အိမ်3မီတာ30 30နဲ့တော့နိုင်တယ်ဆိုတော့ဒါ20မှာထားပြီးတိုင်းရင်ဒါလုံတော့ပါပြီခင်ဗျ20 Amper မှာပေါ့နော်ထားပြီးတိုင်းရင်အဆင်ပြေပါတယ်ခင်ဗျဒါကို Amper တိုင်းရင်ဒီမှာကျိုးနှစ်ခုစလုံးကိုဒီလိုပူးပြီးတော့ထည့်လိုက်တာမဟုတ်ပါဘူးနော်တေချာလေးကြည့်ပြီပါဒီကထွက်လာတဲ့ကျိုးကို
အပေါင်းတော်၎င်းအနှုတ်တော်၎င်းဒဇာစပေါ့နော်ဒဇာကိုကျွန်တော်တို့ဒါကလပ်မီတာလေးနဲ့ခွာလိုက်တယ်ပေါ့နော်အပေါက်ထဲကိုချိတ်ပြီးထည့်လိုက်ပါတယ်နော်ဒီလိုပုံစံလေးပါအမ်ပီယာတိုင်းနေဆိုတာကတော့ဟုတ်ကဲ့ဒီမှာ0တွေပဲပြနေတယ်ကျွန်တော်ဂန်းလေးကိုနှိပ်ပြပါမယ်ခင်ဗျတစ်ချက်တော့ကြည့်ပြီဟုတ်ပြီနော်အမ်ပီယာလေးကစားပါတယ်ဒီအချိန်မှာကိုနှိပ်လိုက်တဲ့အပေါ်မူတည်ပြီးတော့အမ်ပီယာလေးကသူကပြောင်းလဲသွားမှာပေါ့နော်ကိုစတေးလိုချင်တယ်ဆိုလို့ရှိရင်လိုချင်တဲ့ point မှာကိုကပြန်ထောက်ထားလို့ရတယ်ပေါ့နော်ထောက်ပြီးမှတ်လို့ရပါတယ်ခင်ဗျဒါ20နဲ့တိုင်းပြတာပါ20နဲ့မှာဘယ်လောက်ရှိမလဲဆိုတော့1.3ပေါ့နော်1.3အဲ့လောက်ရှိပါတယ်โอเคကျွန်တော်200မှာထားပြီးတိုင်းမယ်ဆိုရင်ဒသမလေးတရား3ညာနှလုံးရဲ့အနောက်ကိုရောက်သွားပြီပေါ့နော်အဲ့ချိန်ကြာလို့ရှိရင်เนาะအဲ့မှာ1.3ပေါ့နော်1.8အဲ့လောက်တော့ပြပါတယ်ခင်ဗျာဒါ1.2ဒါမငြိမ်သေးလို့ပေါ့နော်ဒါကိုဂန်းကိုတေချာဆွဲလိုက်ပြီဟေးဆိုလို့ရှိရင်เนาะဒါအနည်းဆုံး1 ampere လောက်တော့ဒါဆွဲတယ်ဆိုတာလေးကိုသိရပါတယ်ခင်ဗျာတေချာလေးကြည့်လိုက်ပါဟုတ်ကဲ့နောက်ကျိုးတကျိုးကိုကျွန်တော်ထပ်ပြီးတော့ဖွာကြည့်မှာပေါ့နော်နောက်ကျိုးတကျိုးသူလည်းအတူတူပါပဲအကောင်းဆုံးကတော့ဖေကျိုးမှာထားပြီးတိုင်းတာပိုကောင်းတယ်ပေါ့နော်တက်စတာလေးနဲ့တေချာထောက်ပြီးတော့မှဖေကျိုးကိုတိုင်းကြည့်တာတော့ပိုကောင်းတယ်ပေါ့ဒါဆိုလို့ရှိရင်1.2 1.3ပေါ့နော်လောက်ပတ်ချလဲပြပါတယ်ခင်ဗျအဓိကဒီကျိုးကတော့ဖေကျိုးဖြစ်ဖို့များတယ်ပေါ့နော်ဟုတ်ပါကျိုးကမျိုးထွဲကျိုးဖြစ်ဖို့များတယ်ခင်ဗျဟုတ်ကဲ့ဒါလေးပါပဲခင်ဗျအမ်ပီယာတိုင်းတာလေးကလေတကယ်ကိုလွယ်ကူပါတယ်ခင်ဗျဒါတချို့ကလည်းဒီမှာကလပ်မီတာဘယ်လိုအသုံးပြုရလဲဆိုတဲ့ဟာလေးကိုမိထားတာတွေလည်း comment တွေလည်းများလာပြီဆိုတော့လေကျွန်တော်အချိန်ရတာနဲ့ကျွန်တော်အစဉ်ပြေလောက်မဲ့အနေအထားလေးကိုပေါ့နော်တင်ပေးတာပါဒီထဲမှာနားမလဲတာလေးတွေရှိလို့ရှိရင်လည်းကျွန်တော် comment လေးကနေပြီးတော့မေးပေးလို့ရပါတယ်လို့မေးပေးပါလို့နောက်ပြီးတော့လိုအပ်တဲ့ဗီဒီယိုလေးရှိလို့ရှိရင်လည်းကျွန်တော်ရေးပေးထားပါလို့ကျွန်တော်အချိန်ရရင်ရတယ်လို့ကျွန်တော်တင်ပေးပါမယ်ခင်ဗျာဟုတ်ကဲ့ပါလို့ဒီဗီဒီယိုလေးကိုကြည့်ပြီးတော့စိတ်ကျဉ်းမှုရလိုက်မယ်လို့လည်းထင်ပါတယ်လို့ဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ကြသေးတဲ့တကယ်ချင်းများရှိလို့ရှိရင်လည်း subscribe ကလေးလုပ်ပြီးတော့ဘေးနားက notification လေးကိုနှိပ်ထားပေးပါလို့အားလုံးမင်္ဂလာရှိသောနေ့ကလေးဖြစ်ပါစေခင်ဗျာလို့